吧，这边地内 sharing 六百万定緊啥嚟㗎？这边咯，報滿 income expense 嘢嚟個，報滿係下嚟㗎，你俾到嘛？知道冇乜好平呢？income 所以咧，我不嬲揾哪咧？俾到人哋 expense 的庫錢是嘢 summary 係嘢嚟個，啲路မျိုး dashboard 嚟呢，盤點睇見呢，ဥปမာ income က total 不嬲ရှိတယ်。俾到人哋အလုပ်အတွက်သုံးလိုက်တဲ့ငွေ amount 不嬲လဲ personal သုံးလိုက်တာ不嬲လဲပြီးရင်ဒီလုပ်ငန်းအတွက်ရှင်းနေမြုံနှံလိုက်တဲ့ non current assets တွေဘယ်လောက်ရှိတာလဲချင်းငွေတွေပေးထားရဲဆိုရင်ချင်းငွေတွေဘယ်လောက်ရှိတာလဲကြော်ညာတွေအတွက်ဆိုရင်ကြော်ညာတွေအတွက်ဘယ်လောက်ရှိတာလဲလက်ကျန်ဘယ်လောက်ကျန်လဲကိုနေ့စဉ်ဒီ dashboard တစ်ခုကနေပြီးတော့မှဘာလုပ်လို့ရလဲဆိုလို့ရှိရင်ကိုယ့်ရဲ့ income အဝင်တွေဘယ်လောက်ရှိလဲဘယ် category မှာတော့ဘယ်လောက်သုံးလိုက်တာလဲဘယ် category မှာတော့ဘယ်လောက်သုံးလိုက်တာလဲbalance ကဘယ်လောက်ကျန်လဲဆိုတာကိုအလွယ်တကူကြည့်ချင်နေဆိုရင်ဘယ်လိုမျိုးလေးလုပ်လို့ရမလဲဆိုတာမေးထားတာလေးရှိပါတယ်အဲ့ဒါလေးကိုအခြားသူလေးတွေလည်းလေ့လာလို့ရအောင်လို့ sharing လုပ်ပေးတော့မှာဖြစ်ပါတယ်အဲ့တော့ဒီလိုမျိုးကြည်ပြတို့ကစရင်းတွေကို dashboard ပုံစံတစ်ခါတည်းထည့်ပြီးတော့မှသုံးချင်တယ်ဆိုလို့ရှိရင်ဘယ်လို features တွေလို့မလဲဘာ function တွေသုံးရမလဲဆိုရင်ဒီမှာ transport page လိုအပ်ပါတယ် transport page ဆိုတာကတော့ကိုယ့်ရဲ့စရင်းတွေကို row to column to row ပြောင်းပြီးတော့သုံးဖို့အတွက်သုံးရတဲ့ features တစ်ခုဖြစ်ပါတယ် SUMIF ကတော့ကြည့်ရတော့တည်ပြီးသားပါရိုးနေပါပြီ SUMIF ကတော့စရင်းတစ်ခုချင်းစီရဲ့ total ကိုရချင်တဲ့အခါမှာသုံးပေးရတဲ့ function ဖြစ်ပါတယ်နောက်တစ်ခါ shape 2ကတော့ကြည့်ရတော့ဒီလိုမျိုးပုံစံလေးတွေကိုဖန်တီးဖို့အတွက်သုံးရတဲ့ tools တစ်ခုဖြစ်ပါတယ်ပြီးရင် text box တွေကိုသုံးမယ် link cell ဆိုတာကတော့ဒီဘက်မှာတွက်ထားတဲ့ data တွေကိုဒီမှာလာပြီးတော့မှ link ချိန်မှာဖြစ်ပါတယ်နောက်တစ်ခုကတော့ don't move ဆိုတာကတော့အခုလက်ရှိကြည်ရတို့သုံးနေတဲ့ဒီ shape တွေကိုရွေ့မသွားအောင်ဥပမာ column တွေချဲလိုက်တာနဲ့ shape တွေလိုက်ပြီးတော့မှရွေ့မသွားအောင်လုပ်ရတဲ့ features လေးတစ်ခုဖြစ်ပါတယ်အဲ့ဒီ၅ခုလေးကိုဒီမှာလုပ်ပေးရမှာဖြစ်ပါတယ်အဲ့တော့ဒီသင်ခန်းစာလေးကတော့ကြည်ပြတို့ Excel Advanced Specialized Class လေးတွေကသင်ခန်းစာလေးတစ်ခုဖြစ်ပါတယ်အဲ့တော့ဒီ features လေးတွေကိုဒါကိုကကျွမ်းကျင်အသုံးပြုတတ်မယ်ဆိုလို့ရှိရင်ကိုလိုချင်တဲ့ပုံစံ format တွေတိစောက်လို့ရပါတယ်ဟုတ်ပြီနော်အဲ့တော့ဒါလေးကိုဘယ်လိုမျိုးလေးတိစောက်ရမလဲအရင်ဦးဆုံးကိုသွင်းထားတဲ့စာရင်းတွေဒီမှာရှိမယ် income ဆိုရင်လည်း income အမျိုးအစားအလိုက်စာရင်းတွေသွင်းထားမယ် expense ဆိုရင်လည်း expense အမျိုးအစားအလိုက်တရက်ကုန်တဲ့ကုန်ကျစရိတ်တွေအလိုက်ဒီမှာစာရင်းတွေသွင်းထားမယ်ဟုတ်ပြီအဲ့ဒီလိုသွင်းထားတဲ့စာရင်းတွေကိုကြည်ပြတို့ကဒီဘက်မှာ calculation တွက်ထားပါတယ်ဘယ်လိုမျိုး calculation တွက်ထားလဲဆိုလို့ရှိရင်ဥပမာ income ရဲ့ total ကိုသိချင်တယ်ဆိုရင်ဒီဘက်က income နဲ့ကနေပြီးတော့မှ amount column ကိုတွက်လိုက်ရင် auto sum နဲ့တွက်လိုက်တယ်ဆိုရင်ဒီ calculation ဆိုတဲ့ sheet ထဲမှာကဘာတွေဝင်သွားမလဲဆိုရင် total တွေဝင်သွားမှာဟုတ်ပြီနော်အဲ့တော့ဒါလေးကိုဘယ်လိုမျိုးလေးသုံးတာလဲဆိုရင်ကြည်ပြကဒီဘက်မှာကြည်ပြတို့နေ့စဉ်သုံးမဲ့ category တွေအားလုံးကိုဒီမှာဘာလုပ်ထားလဲဆိုလို့ရှိရင်စာရင်းတွေရိုက်ထားပါတယ်ဒီစာရင်းတွေကိုအရင်ဆုံး copy ကူးပါမယ်နော် copy ကူးချင်တယ်ဆိုရင် control C ကိုနှိပ်မယ် control C မသုံးချင်ဘူးဆိုရင်လည်းရတယ်ပြဿနာမရှိဘူးဒီဘက်မှာမထားလဲပြဿနာမရှိဘူးကိုလှုပ်ထားတဲ့ category ရဲ့ဘေးမှာ function တစ်ခါတည်းတွက်လို့ရပါတယ်ဒီဘက်မှာကိုလှုပ်ထားတဲ့ category list တွေရှိပါတယ်ဒီ category list တစ်ခုချင်းစီမှာ SUMIF function နဲ့တွက်မယ်ဆိုရင်လည်းတွက်လို့ရပါတယ် SUMIF ကတော့ကြည်ပြရဲ့ page မှာလေ့လာနေတဲ့သူတော်တော်များများဆိုရင်ကျွမ်းကျင်နေလောက်ပြီလို့ထင်ပါတယ်ဆိုတော့ညီမချင်းထိုးပါမယ် SUMIF ပြီးတော့ရင် range လို့ပြောတဲ့နေရာမှာကိုကဒီ expand list တွေကနေသုံးချင်တာဖြစ်တဲ့အတွက်ကြောင့်မလို့ဒီမှာ category ရှိတယ် source or description ရှိတယ်ကိုလိုချင်တာဒီ category list တွေကလိုချင်တာဖြစ်တဲ့အတွက် category list ကို select မှတ်လိုက်မယ် comma ခံမယ် criteria က what ကိုယူမယ် amount ကကိုသုံးထားတဲ့ငွေ amount ကိုယူမယ်အနာခောက်ချလိုက်မယ်ပြီးတော့ရင်ဒါလေးကို auto fill လေးနဲ့အောက်ကိုဆွဲချလိုက်တယ်ဆိုရင်တစ်ခုချင်းစီရဲ့ total တစ်ခါတည်းထွက်လာလိမ့်မယ်အဲ့တော့ကိုကဒီအောက်မှာစာရင်းတစ်ခုထပ်ပြီးတော့မှဖြည့်လိုက်တာနဲ့ဒီမှာစာရင်းတစ်ခုထပ်ပြီးတော့မှဖြည့်လိုက်တာနဲ့
တခါရဲညာဘက်မှာဝင်သွားပါလိမ့်မယ်ဥမာကိုအလုပ်အတွက်သုံးလိုက်တာငွေ3000ခွဲဆိုရင်ဒီမှာ work လုပ်ငန်းထဲမှာစရင်တခါရဲဝင်သွားပါလိမ့်မယ်ပြီးရင်ကိုက balance ကိုလိုချင်တယ်ဆိုလို့ရှိရင်ဒီမှာ balance ပေါ့နော် balance လိုချင်တယ်ဆိုရင်တော့ကိုကဒီအပေါ်မှာလဲ income ဆိုတဲ့စရင်လေးရလဲရှိရအောင်မှာဖြစ်တဲ့အတွက်ကြောင့်မလို့ဒီနေရာလေးမှာ income ကိုလည်းထည့်မယ်ဒီဘက်မှာ expand ကိုလည်းထည့်မယ်အဲ့တော့ဒီမှာညီမချင်းလေးထိုးပြီးတော့မှ SUM sum ကိုသုံးမယ်ပြီးရင်ဒီဘက်ကနေ income ရဲ့ total အားလုံးကိုဒီမှာလာပြီးတော့ပေါင်းထည့်ထားလိုက်မယ်ဒါဆိုရင်ကြည်ပြတို့ income ကဒီလောက်ရှိပါတယ် total expand ကဒီလောက်ရှိပါတယ်တီးတန့်လေးခွဲခြင်းနေဆိုရင်တော့ဒီမှာအယောင်လေးပြောင်းခဲ့လို့ရပါတယ်ပြီးရင်တော့ balance ကဘယ်လောက်ရှိလဲသိချင်တယ်ဆိုရင် income နဲ့ကနေ expand total ကိုနှုတ်လိုက်ရင် balance ထွက်လာမှာเนาะအဲ့တော့ညီမချင်းထိုးမယ် income total တွေကနေပြီးတော့မှအနှုတ် expand total ကိုလိုချင်တာဖြစ်တဲ့အတွက်ကြောင့်မလို့ဒီနေရာမှာ sum နဲ့သုံးရပါတယ်ပြီးမှနားလေးเนาะ dish မှာဝင်ပြန်စားမယ်ဆက်လက်လေးပေးလိုက်ပါပြီးရင်ကွင်းပိတ်ပါအနာခောက်ချလိုက်ပါဒါဆိုရင် balance ကဒီလောက်ထွက်လာမယ်ဟုတ်ပြီနော်အဲ့တော့ဒီရလာတဲ့ဒီစရင်းလေးတွေကိုကြည်ပြတို့ကဘယ်လိုမျိုးလေးလုပ်ချင်တာလဲဆိုရင်ဒီလို shape ကလေးတွေသုံးပြီးတော့မှထည့်ချင်တာဒါဆိုရင်ကိုကြည့်တဲ့အခါမှာဒီအပေါ်မှာသုံးထားတဲ့ dashboard ကိုကြည့်ပြီးတော့သုံးပေးရုံပဲဒီဘက်ညာဘက်ကိုလာပြီးတော့မှတစ်ခုချင်းစီကိုလိုက်ကြည့်စရာမလိုတော့ဘူးပို့ပြီးတော့မှမြင်သားတယ်ပို့ပြီးတော့မှလည်းသတိထားမိတယ်ဟုတ်ပြီနော်အဲ့တော့ဒါလေးတွေကိုကြည့်ပြတော့ဖြတ်လိုက်မယ်လုပ်ပြပေးပါမယ်အစားအဆုံးလုပ်ပြပေးမယ်ဖြတ်လိုက်မယ်ဖြတ်ပြီးသွားပြီဆိုရင်ဒါလေးတွေကအယောင်ထည့်ထားတာပါလှလှလေးဖြစ်အောင်လို့ပါပြီးသွားရင် insert ထဲကနေပြီးတော့မှ illustration တွေကနေပြီးတော့မှ shape ကိုသုံးပါမယ်ပြီးရင်တော့ဒီ shape ထဲကနေပြီးတော့မှဒီမှာ design တွေအများကြီးရှိပါတယ်ဒီ design လေးကိုယူသုံးမယ်ပြီးရင်ဆွဲလိုက်ပါကိုသုံးမဲ့အရေးအတွက်ပေါ်မှာမူတည်ပြီးတော့မှ site အချုံအချဲကိုပြန်ပြီးတော့ကစားပေးပါအယောင်လေးတွေကိုလည်းဒီမှာပြင်လို့ရပါတယ်ကိုကြိုက်တဲ့အယောင်ကိုရွေးပြီးတော့မှသုံးလို့ရပါတယ်စာလေးစပြီးတော့ရေးတဲ့အခါမှာဒီတိုင်းမရေးပါနဲ့ဘာလို့မလဲဆိုရင်ကြည်ပြတို့လိုချင်တာဒီဘက်မှာရေးထားတဲ့ income ဆိုတဲ့စာရင်းဒီဆဲကွက်နဲ့ဒီဆဲကွက်နဲ့เนาะဒီဆဲကွက်လေးနဲ့ link လုပ်မှာဖြစ်ပါတယ်ဒါကြောင့်မလို့ income ဆိုတဲ့စာရင်းကို link ဖြစ်ဖို့အတွက်ဆိုရင်ကြည်ပြတို့မဖြစ်မနေ text box လိုအပ်ပါတယ်เนาะဆိုတော့ insert ထဲကိုသွားမယ်ပြီးရင်ဘယ်ကိုသွားမှာလဲဆိုရင် text ထဲကိုသွားမယ် text box ဆိုတာရှိပါတယ် text box လေးကိုသုံးပြီးတော့မှဒီထဲမှာထည့်ပါเนาะဒီလိုလေးဆွဲလိုက်ပါဒါဆိုရင်အဖြူရောင်လေးဝင်သွားပြီပြီးပြီဆိုမှဒီမှာ formula ချိန်မှာဘယ်လိုချိန်မှာလဲဆိုရင်ဒီအပေါ်မှာ formula bar ရှိတယ်ညီမချင်းထိုးမယ်ပြီးရင်ညာဘက်မှာပေးထားတဲ့ income ဆိုတဲ့နာမည် income ဆိုတဲ့နာမည်ကိုဘာလုပ်မလဲဆိုရင်သွားပြီးတော့ click တစ်ချက်နှိပ်လိုက်ရုံပဲ enter ခောက်ချလိုက်ဒါဆိုရင်ဒီမှာသွားကြည့်လိုက်ရင် income ဆိုပြီးတော့ဝင်သွားလိမ့်မယ်အယောင် design တွေပြင်ရပါမယ်ဆိုတော့ဒီမှာ shape format ဆိုတာလေးကိုသွားမယ် shape format ထဲက shape face ထဲကနေပြီးတော့မှ no face ကိုသုံးပါ shape outline မှာ no outline ကိုသုံးပါပြီးရင်စလုံးကိုတော့အဖြူရောင်ပြောင်းရပါတယ်ဟုံးထဲကနေပြီးတော့မှစလုံးအယောင်ကိုအဖြူရောင်လေးနှစ်ခါနှိပ်ပြီးတော့ပြောင်းပေးလိုက်ပါအလဲလေးပို့ပေးလိုက်ပါစလုံး font နေလဲကိုစိတ်ကြိုက်ပြင်ခဲ့လို့ရပါတယ်ကိုစိတ်ကြိုက်လေးပြင်ခဲ့ပါစလုံး size လေးကိုကြည့်လိုက်ပါပြီးရင်အောက်မှာ income ရဲ့ငွေအမောက်ကိုထည့်ချင်တာဖြစ်တဲ့အတွက် control D နဲ့ပွားလိုက်ပြီးရင်ဒါလေးကို O2 เนาะကြည်ရတို့ချိန်ရမှာဗာနဲ့ချိန်ရမှာလဲဆိုရင် P2 ဝင်ငွေနဲ့ချိန်ရမှာဒါကြောင့်မလို့ဒါလေးကိုဖြတ်ပြီးတော့မှ P2 ဆိုတဲ့ဆဲကွက်လေးကိုသွားချိန်လိုက် enter ခောက်ချလိုက်ပါဒါဆိုရင်ဒီမှာစရင်းလေးဝင်သွားပါလိမ့်မယ်ပြီးရင်ဒါလေးကိုအောင်နာလေးကိုချပေးလိုက်စလုံး font တွေကိုဒီမှာတစ်ခါလေးပြင်ခဲ့လို့ရပါတယ်ကိုစိတ်ကြိုက်လေးပြင်ခဲ့ပါပြီးသွားရင်ဘိုးလေးလုံးမယ်စလုံး size လေးတွေကြီးချင်တယ်ဆိုရင်ကြီးလို့ရတယ်အဲ့တော့ဒီမှာသုံးထားတဲ့ပုံစံအတိုင်းပဲဒီညာဘက်ကစရင်းလေးတွေကိုလည်းကြည်ပြတို့ကကော်မာလေးဖြတ်လိုက်မယ်နော်ဒီလိုလေးသုံးလိုက်မယ်ဒါဆိုရင်ဒီမှာလည်းတစ်ချက်ကြည့်လိုက်ကိုလုံးလိုက်တဲ့ပုံစံအတိုင်းပဲเนาะ
ကိုချိတ်ဆက်ထားတဲ့ဒီဘက်ကဆဲကွက်ရဲ့ပုံစံအတိုင်းပဲပြပေးတာနော်ဒီလိုမျိုးလေးပြပေးမယ်ကွာဒါလေးတွေနည်းနည်းလေးကိုမျက်စိထဲမှာရှုပ်နေတယ်ဆိုရင်လည်းခြုံလို့ရတယ်လောလောဆယ်တော့မခြုံတော့ပါဘူးဒါလေးကိုပွားပါမယ်ပွားတဲ့အခါမှာဒီမှာဆက်လက်မှတ်မယ်နောက်ထပ်တစ်ခုကိုဆက်လက်မှတ်ဖို့အတွက် keyboard ကနေ shift key လေးနဲ့ဖိပေးပါနှစ်ပုံပြီးရင်နောက်ကပုံလေးကိုဆက်လက်မှတ်မယ်သုံးပုံပြီးမှ control D နဲ့ပွားပေးပါပြီးရင်ဒီမှာရွှေ့လိုက်ပါပေါ်လေးကိုနည်းနည်းလေးတိုးလိုက်မယ် control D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  ကိုလိုတလောက်သုံးပါကိုကစရင်ရ10ခုရှိတယ်ဆိုရင်10ခွက်သုံးပါ15ခုရှိတယ်ဆိုရင်15ခွက်သုံးပါသုံးပြီးသွားပြီဆိုရင်တော့ income ဆိုတဲ့နေရာတွေမှာဒီ10ခွက်လေးကိုပြင်ပေးလိုက်ရုံပဲဟုတ်ပြီနော်အဲ့တော့ကြည်ရတို့ကဒီနေရာမှာ expand ကိုသုံးချင်တာဖြစ်တဲ့အတွက် expand ပဲအမျိုးအစားလဲ work ဆိုတဲ့အမျိုးအစားเนาะအဲ့တော့ work ဆိုတဲ့အမျိုးအစားလေးကိုချိတ်ဆက်ချင်တာဖြစ်တဲ့အတွက် work ဆိုတဲ့ဆဲကွက်ရဲ့နာမည်ကိုသိဖို့လိုပါတယ်ဆဲကွက်က O3 ဒါဆိုရင်ဒီမှာသွားပြီးတော့မှပြင်လိုက်ရုံပဲ O3 ဒီဘက်ရောက်ရင် O4 O5 ဒီလိုပြင်ပေးလိုက်ရုံပဲเนาะဒါလေးကိုဖြတ်မယ် O3 အနာခေါက်လိုက်မယ်ပြီးအရောင်လေးတော့ပြောင်းခဲ့ပါဒါလေးကိုပြင်မယ် O4ကုန်လုံးလိုက်ပြင်လိုက်ပါ O5 ပြီးရင် O6 ပြီးရင်အောက်ကအကွက်တွေမှာလည်းလိုက်ပြင်မယ်เนาะ P2 P3 P4 အကုန်လုံးကိုလိုက်ပြင်ပါဒါဆိုရင်ဒီမှာဒီလိုမျိုးလေးဝင်သွားလိမ့်မယ်ဒါဝင်သွားပြီဆိုရင်ကြည်ပြတို့ကဒီဟာတစ်ခုလိုသေးတယ်ဒီ column ကိုချက်လိုက်တယ်ဆိုရင်သူ့ရဲ့ဒီ shape တွေကပြန်ပြီးတော့မှလိုက်ပြီးတော့မှခြုံချက်လိုက်ကစားတယ်เนาะအဲ့တော့ဒီလိုမျိုး shape တွေကိုကိုယ့်ရဲ့ဆဲကွက်တွေကဘလို့ပဲချက်နေဘလို့ပဲချုပ်နေဒီ shape တွေကိုလုံးဝမရွှေ့စေချင်ဘူးဆိုရင် shape တွေကိုဆက်လက်မှတ်เนาะ control A နဲ့ဆက်လက်မှတ်ပြီးရင်ကြည်ပြတို့ကဒီမှာရှိတဲ့ဒီဒါလေးเนาะဒါလေးเนาะဒီ line လေးเนาะဒီပုံလေးเนาะဒီပေါ်မှာ right click နှိပ်လိုက် site and property ဆိုတာရှိတယ်အဲ့ဒါလေးကိုတစ်ချက်လေးနှိပ်ပြီးတော့မှဒီမှာပါသုံးမလဲဆိုလို့ရှိရင်ဒါလေးเนาะ don't move ဆိုတာလေးကိုတစ်ချက်နှိပ်လိုက်မယ်เนาะ don't move ဆိုတာလေးကိုသုံးပေးလိုက်เนาะဒီမှာ don't move ဆိုတာလေးကိုတစ်ချက်လေးနှိပ်ပေးလိုက်ပြီးသွားပြီဆိုရင်ဒီမှာ column ကိုဒီမှာချက်မယ်ဆိုလဲဘယ်လောက်ပဲချက်အပေါ်မှာရှိတဲ့ပုံတွေကမရွေးတော့ဘူး shape တွေကမရွေးတော့ဘူးเนาะအဲ့တော့ဒီဟာလေးကကြတော့ကိုယ့်ရဲ့လုပ်ငန်းမှာ income နဲ့ expand နေစရင်သွင်းထားတယ်ပုံမှန်တော့သွင်းနေကြပဲဒါပေမဲ့ဒီလိုမျိုးလေးလုပ်ထားတယ်ဆိုရင်ကိုက income စရင်နောက်ထပ်တစ်ခုထပ်ထည့်လိုက်မယ်ပေါ့နော်အဲ့ဆိုရင်3,200ထပ်ဝင်နေဆိုရင်3,200ထည့်လိုက်တာနဲ့ဒီမှာတစ်ခါတည်း auto ကြည့်လို့ရတယ်ဒီစရင်လေးကိုကြည့်ပြီးတော့မှကိုကကိုယ့်ရဲ့အသုံးစရိတ်တွေကိုလုပ်ငန်းအတွက်အသုံးစရိတ်တွေကိုဒီမှာ manage ပြန်လုပ်လို့ရတယ်เนาะဒါလေးစမ်းကြည့်ပါအဆင်မပြေတာဆိုရင်ကြည်ပြကိုမေးလို့ရပါတယ်တခြားတငယ်ချင်းတွေကိုလည်းထပ်ပြီးတော့ sharing လုပ်ပေးတော့ပါအောင်သင်တန်းနဲ့ပတ်သက်ပြီးတော့မှအသေးစိတ်သိချင်တယ်ဆိုရင်ကြည်ပြရဲ့ page မှာအသေးစိတ်မေးလို့ရပါတယ်မန္တလေးရလူတွေဆိုလို့ရှိရင်တော့တယောက်ချင်းကြည်ပြတို့အတက်တင်တဲ့စနစ်နဲ့မန္တလေးမှာသင်တန်းကိုကိုယ်တိုင်လာရောက်ပြီးတော့တက်လို့ရပါတယ်အခုအချိန်မှာဆိုရင်တော့ online class ကိုတက်မယ်ဆိုလို့ရှိရင်လည်း online နဲ့ပတ်သက်တဲ့ဒီအသေးစိတ်အချက်လက်တွေကို page မှာလာပြီးတော့မေးလို့ရပါတယ်เนาะအားလုံးမင်္ဂလာရှိသောနေ့ရက်လေးကိုနေ့စဉ်ပိုင်ဆိုင်နိုင်ကြပါစေရှင်